အာဆီယံအထူးသံတောင်းဆိုသမျှဘာမှမရလက်ကြီးပလာနဲ့ကမ္ဘောဒီးယားပြန်ခဲ့ရအာဆီယံအထူးသံတမန်ပရက်ဆော့ခွန်ရဲ့ဒုတိယအကြိမ်မြောက်နေပြည်တော်ခရီးစဉ်ဟာအကြံဖက်ဆေးအုပ်စုကိုတောင်းဆိုခဲ့တာလို့သာရှိပြီးလက်ကြီးပလာနဲ့အင်ကြီးပြန်သွားရတယ်လို့နိုင်ငံရေးသုံးသပ်သူတချို့ကဆိုပါတယ်မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံသားရေးဝန်ကြီးပရက်ဆော့ခွန်ရဲ့ဇွန်လ30ရက်နေ့ကနေဇူလိုင်လ2ရက်နေ့အထိဒုတိယအကြိမ်မြောက်နေပြည်တော်ခရီးစဉ်ကြီးပြီးဆုံးသွားပြီဖြစ်ပြီးဒေါ်အောင်ဆန်းစုကြည်ကိုမူလနေအိမ်မှာပြန်ထားဖို့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်အာဆီယံမူ5ရက်ဖော်ဆောင်ရေးစရာတွေကိုဇွေနွေတောင်းဆိုခဲ့ပေမဲ့စေအုပ်စုစီကလိုက်လျောခဲ့ခြင်းမရှိဘူးလို့ရန်ကုန်အခြေစိုက်နိုင်ငံရေးဆောင်ရွက်ရှင်တူကဆိုပါတယ်မနေ့ညကကမ္ဘောဒီးယားနိုင်ငံသားရေးဌာနရဲ့နေပြည်တော်ခရီးစဉ်ထုတ်ပြန်ချက်ကိုကြည့်လိုက်တော့ဇွေနွေခဲ့တဲ့တောင်းဆိုခဲ့တဲ့ဆိုတာကိုပဲတွေ့ရတယ်စေအုပ်စုကဘယ်လိုကိစ္စတွေမှာတော့သဘောတူခဲ့တဲ့ဆိုတာမျိုးမတွေ့ရဘူးလို့သူကပြောပါတယ်ပရက်ဆော့ခွန်ဟာဇွန်လ30ရက်နေ့ကမင်းအောင်လိုင်းနဲ့တွေ့ဆုံခဲ့ရမှာဘုံသဘောတူညီချက်5ရက်အကောင့်ထဲဖုန်နိုင်မှုကြုံတွေ့နေရတဲ့စိန်ခေါ်မှုတွေအကြောင်းအမြင်ချင်းဖလှယ်ခဲ့တယ်လို့မေလာကပြုလုပ်ခဲ့တဲ့မြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီပေးအပ်နိုင်ရေးအစည်းအဝေးရလဒ်တွေအကြောင်းဇွေးနွေးခဲ့တယ်လို့ကမ္ဘောဒီးယားနိုင်ငံသားဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်ပရက်ဆော့ခွန်ဟာကုလသမဂ္ဂအတူရင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နဲ့ပူးပေါင်းဆောင်ရွက်ဖို့လေမင်းအောင်လိုင်းကိုတိုက်တွန်းခဲ့ပါတယ်။ဒါအပြင်စေအုပ်စုခန့်နိုင်ငံသားရေးဝန်ကြီးဝနမောင်လင်းနဲ့တွေ့ဆုံရမှာတည်ထောင်ချမှတ်ခံထားရတဲ့ဒီမိုကရေစီရေလှုပ်ရှားသူနှစ်ဦးကိစ္စကိုဇွေးနွေးခဲ့ပြီးနိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ကိုထောင်ကနေအိမ်မှာပြန်ထားဖို့တောင်းဆိုခဲ့တယ်လို့ကြေညာချက်မှာပါရှိပါတယ်။နေပြည်တော်ခီးစဉ်တွင်ပရက်ဆော့ခွန်ရဲ့တောင်းဆိုမှုတွေကိုကြိုဆိုရမှာဖြစ်ပေမဲ့ပရက်ဆော့ခွန်ကိုယ်တိုင်မရနိုင်မှန်ကြိုတင်သိနေတဲ့တောင်းဆိုချက်တွေဖြစ်တယ်လို့မဲဆောက်ရောက်နိုင်ငံရေးအကျဉ်းသားဟောင်းတူကမှတ်ချက်ပြုပါတယ်ပရက်ဆော့ခွန်ကိုနေပြည်တော်ကိုဘာအတွက်လာတာလဲဆိုတာမေးခွန်းထုတ်ရမယ်စစ်တပ်ကဒေါ်အောင်ဆန်းစုကြည်နဲ့တွဲခွင့်မပေးဘူးလို့ပြောပြီးသားပရက်ဆော့ခွန်နေပြည်တော်ရောက်နေတဲ့အချိန်ရန်ကုန်မြို့ပေါ်ကအင်မတန်လူစီကားတဲ့လဲတန်းလူနေရာမျိုးမှာတော့စစ်တပ်ကဈေးတွေကိုရိုက်နှက်အကြမ်းဖက်ပြလိုက်သေးတယ်စကိုင်းတိုင်းထဲမှာဆိုရင်လေစစ်တပ်ကရွာတွေကိုအကြမ်းဖက်မီးရှို့နေတာတရံမမပြတ်ဘူးအဲဒီလိုအကြမ်းဖက်နေကြတွေကအာဆီယံမူ9ရက်ကိုမလိုက်နိုင်ပါဘူးလို့လက်တွေ့ပြောင်ပြောင်တင်းတင်းပြောပြနေကြလीဆိုလိုတာကကြိုတင်သဘောတူတာတွေဘာမှမရှိပဲပရက်ဆော့ခွန်ကရောက်လာတာအခုလိုတောင်းဆိုတာဆွေးနွေးတာတော့ကကမ္ဘောဒီးယားကနေဗီဒီယိုကောနဲ့လှုပ်လို့ရပါတယ်ဟုသူကဆိုပါတယ်အာဆီယံအထူးသံရဲ့နေပြည်တော်ခီးစဉ်တွင်ပြင်သစ်အမေရိကန်ဩစတြေးလျ EU တမတ်တွေနဲ့တွေ့ဆုံခဲ့ရမှာဒီတန်ချမှတ်ခံထားရသူနှစ်ဦးကိုမကွက်မြက်ဘူးတောင်းဆိုတာနဲ့ဒေါ်အောင်ဆန်းစုကြည်ကိုထောင်ထဲကနေအိမ်မှာပြန်ထားဖို့ပရက်ဆော့ကွန်ကစစ်အုပ်စုကိုတောင်းဆိုခဲ့တဲ့ပေါ်ချီကျူးပြောဆိုခဲ့ကြတယ်လို့ကြေညာချက်မှာဟောပြထားပါတယ်ပရက်ဆော့ကွန်ဟာသမရဟောင်းဦးထင်ကျော်ရဲ့ဇနီးဒေါ်စုစုလွင်နဲ့တွေ့ဆုံမှုတောင်းဆိုခဲ့ပြီးမြဲဒေါ်စုစုလွင်ရဲ့ကျမ်းမာရေးအခြေအနေကြောင့်မတွေ့နိုင်ခဲ့ဘူးလို့သိရပါတယ်ဟုတ်ကဲ့ပါကိုထိုက်ရဲ့သတင်းဆောင်မကိုကျွန်တော်လူလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်Thank you.